အဲညာရုပ်ရှင်ဇာတ်ကားရေးမှာပေါ့နော်ကျွန်တော်ဒီနှဆိုင်ကိုဆွဲနာမည်နဲ့ပဲအဲစပြီးတော့တရုတ်ဆောင်ခဲ့တယ်နှဆိုင်ကိုဆွဲနာမည်နဲ့ပဲပြည်သက်တေစီကိုအဲချပြခဲ့တယ်အဲဒီအခုຫນွေလည်ညာရဲ့လာမင်းဆိုရယ်စီဗီတွဲမှာပေါ့နော်အောင်ဆွဲကာရီတာနဲ့ထပ်ပြီးတော့ပြည်သက်တေအရှိကိုရောက်လာတယ်ဒါပေမဲ့နှဆိုင်ကိုဆွဲကာရီတာနဲ့ညာခိုင်းမှာပါရတော့အရင်ငယ်သေးတယ်ပေါ့နော်အသက်ကလည်းအတော်16 18နှစ်ပါလောက်ပဲရှိသေးတယ်အခုဆိုရင်တော့အမ်ဘယ်လိုပြောမလဲအသက်20ကျော်လာတဲ့ကောင်းလေးတယောက်နေရနေတိရုပ်ဆောင်တာပေါ့နော်အပြည့်စင်စရာတော့ပေါ့နော်အများကြီးပြည့်စင်ထားတော့မရှိဘူးကျွန်တော်ပုံစံနဲ့ကျွန်တော်ကာရီတာအတိုင်းလေးပဲအောင်ဆိုရဲကာရီတာကိုဒါဘယ်လိုပြောမလဲစူးစမ်းပြီးတော့တိရုပ်ဆောင်ထားပါရဲ့လို့ဟုတ်ကဲ့ပါအဲဒီကားမှာအမှတ်တရကတော့အများကြီးပဲပေါ့နော်အဲပြီးတော့ဒီကားမှာဆက်ဆချင်းမှာဆိုလို့ရှိရင်လည်းကျွန်တော်ဒီအရှိမှာပြသွားပြီးသားအပိုင်းတွေလည်းရှိရဲပေါ့နော်အဖေနဲ့အမိတွေနဲ့ကျွန်တော်ရဲ့ဆက်ကြောင်းနေပေါ့နော်အဲ့မှာဆိုလို့ရှိရင်လည်းမိတွေတရုတ်ဆောင်နဲ့မပွင့်နေဒီမောင်ဆိုလို့ရှိရင်ပေါ့နော်တကယ်ဘယ်လိုပြောမလဲတကယ်စီနီယာပေါ့အဲ့ခံသူနဲ့တရုတ်ဆောင်ရဲ့တခံပေါ့အမှတ်တရဖြစ်တာဘယ်လိုလဲဆိုတော့အဲ့မှာကဒီရေချိုးကန်းနဲ့မှာသူကဟိုဘယ်လိုပြောမလဲရေပိုက်ကောင်းပြတ်တယ်ပေါ့နော်တမင်လောက်တာပေါ့နော်တမင်လောက်တဲ့အချိန်မှာအာကျွန်တော်တမင်ကွင်းစင်တာပေါ့အဲအဲ့အချိန်မှာကျွန်တော်ရောက်လာရောက်သွားပြီးတော့အမမပွင့်နေပေါ့ချော်လဲသွားတော့ကျွန်တော်ကလှမ်းပြီးဖတ်ပေးလိုက်ရဖတ်လိုက်ရအခန်းဆိုလို့ရှိရင်အဲအရင်အားနိုင်ပေါ့နော်အမရလား sorry တော့ရရမောင်လေးဘာမှမဖြစ်ဘူးပါညာပေါ့နော်အဲ့အခန်းမှာတော့တော်တော်အမှတ်ရဖြစ်တယ်ပြီးတော့တကယ်ဝိုင်းတိုးဆောင်တယောက်တိုးဆောင်ရဲ့အတွက်ကြောင့်မဟုတ်လို့ပေါ့နော်ကျွန်တော်ဘက်ကအားနာတော့ရှိရဲဒါပေမဲ့အဲ့နေရာမှာအမှတ်ရဖြစ်ခဲ့တယ်ပြီးတော့နောက်အမှတ်ရရပေါ့နော်အဲနောက်ဆက်ပြီးတော့ပြသွားမယ့်အခန်းတွေမှာလည်းအမှတ်ရအများကြီးရှိရဲပြီးတော့ဒီအခုပြီးခဲ့တဲ့တောက်ကြနေရပဲပြသွားတယ်အဖူးဝင်တဲ့အခန်းဆိုလို့ရှိရင်လည်းညာဘက်ကြီးပေါ့နော်ကျွန်တော်ကအေးကိုနောက်ကျမှပြန်လာတယ်ပြန်လာတဲ့အချိန်မှာအဲဘယ်လိုပြောမလဲသူကတကိုးထင်ပြီးတော့သူကလည်းအဲ့နေရာမှာအိမ်ကိုရောက်တာအဲသူကလည်းရန်ကုန်တက်လာဆိုတော့အဲ့နေရာမှာသူကအိမ်ကိုရောက်တယ်အဲ့အချိန်မှာသူကတကိုးထင်ပြီးတော့ကျွန်တော်ကိုညာဘက်ကြီးရိုက်လိုက်တယ်ရိုက်တဲ့အချိန်မှာအဲ့အဆင်းမှလည်းတကယ်အမှတ်ရဖြစ်တာရိုက်တဲ့ဒုက္ခအဆင်းမဟုတ်ပေမဲ့အဲတတော်တော့နာရပြတော့အဲ့နေရာဆိုလဲဒီဂုတ်ဒီလေဘင်းနဲ့အနောက်နားမှာဆိုတော့တော်တော်ညီသွားတယ်ပြီးတော့နောက်အဲ့မှာကျွန်တော်ကသူ့ဒုတ်ကိုပြန်ဆွဲယူလိုက်တဲ့အချိန်မှာသူကျွန်တော်ပေါ်လဲကြတဲ့အချိန်မှာလဲနောက်ကလှေကတိကလုံးဝတောင်းအထစ်ကြီးအဲ့နဲ့လုံးဝထိုင်ကြတဲ့သူလည်းအလဲသူခန္ဓာကိုယ်လည်းအလဲကျွန်တော်ကလည်းထိုင်ကြတဲ့အချိန်မှာအဲ့တောင်းနဲ့အဲ့ခါနဲ့လုံးဝထိသွားအဲ့ရလဲပေါ့နော်တပတ်လောက်ကြီးတော်တော်နာရပေါ့နော်နောက်ရက်ဒီဖြူတင်ရှိလဲအဲ့ဘယ်လိုပြောမလဲအဲ့တန်ရာကြီးနဲ့ပေါ့နော်တော်တော်ခါးနာရဲ့တန်ရာကြီးနဲ့ပဲကျွန်တော်ဆက်ပြီးတိရုပ်ဆောင်ခဲ့ရပါတယ်လို့အဲ့ဒါလေအမှတ်တရကြီးပါဟုတ်အမှတ်တရကြီးကတော့ခုနကကျွန်တော်ပြောအဲ့အဲ့ဟာတော်တော်အမှတ်တရပေါ့နော်အဲနောက်ပြီးတော့သူခုနကအဲ့အဲကျွန်တော်ရှေ့မှာလည်းခေါ်ခဲ့ပေါ့နော်ဟိုလောလောဆယ်မှာအဲ့သူကျွန်တော်အကိုအောင်ဆိုပြီးခေါ်ရဲခန်းလေးပေါ့နော်အဲ့ခန်းလေးကလည်းတကယ်အမှတ်တရဖြစ်တယ်ရိုက်တော့မှဆိုလဲခေါ်ရင်းနဲ့ပေါ့နော်သူလည်းသဘောရကြခဏခဏအဲ့ခန်းလေးလည်းပြင်ရရပါဆိုတော့သူလည်းစကားလုံးလာတယ်ဗာနဲ့အဲ့နာလေးပေါ့နော်အဲ့ပြီးတော့အဲ့ခန်းလေးကလည်းအမှတ်တရကတော့ကျွန်တော်နေ့တော့အမှတ်တရတော့မဟုတ်ဘူးပေါ့နော်အခုလောလောဆယ်ပြသွားတဲ့အတွက်အပြိသက်တွေအဲ့အခန်းလေးတော့တော်တော်အမှတ်တရဖြစ်မယ်လို့ထင်တယ်ပြီးတော့အဲ့ခန်းလေးပြပြီးသွားတဲ့အချိန်မှာလည်းပေါ့နော်အားလုံးကလည်းဒီအောင်ဆိုတာအထက်အကိုအောင်အကောင်အိုလို့ပဲခေါ်ရပါပေါ့နော်အဲအဲ့ဒါလေးလည်းအမှတ်တရဖြစ်တယ်ပြီးတော့နောက်အမှတ်တရလည်းအများကြီးရှိတယ်ဒါတော့ပြောလို့မဖြစ်သေးဘူးပေါ့နော်နောက်မှာအဲနောက်ပြမယ့်အခန်းတွေမှာအများကြီးလာအောင်မှာဆိုတဲ့အကြောင်းမလို့ပြည်သက်တွေဆက်ပြီးစောင့်ကြည့်ပြပါလို့ဟုတ်ကဲ့နှဆိုင်ကိုကာရီတာကျတော့အဲ့ညာရုပ်ရှင်ထဲမှာဆိုတော့ကျွန်တော်အဲ့မှာတကယ်လုံးဝလည်းငငယ်လေးလေးဖြစ်ရမယ်ပြီးတော့လုံးဝခန္ဓာကိုယ်ကလည်းအဲ့လိုဝါနေလို့လည်းမရဘူးထွားနေလို့လည်းမရဘူးအဲ့ထဲမှာနည်းနည်းစိုက်ကိုဆန်ဆန်ဆိုတော့ခန္ဓာကိုယ်လေးကလည်းပိန်ပိန်လေးဖြစ်နေရမယ်အဲဒရိုက်တာကိုရန်ကပေါ့နော်ဒီကားရိုက်ဖို့အတွက်လုံးဝ train ပေးထားတာအဲအိမ်မှာဆိုလဲဘလို့ပုံစံပဲနေပါညာပေါ့နော်ကျွန်တော်ဆိုလို့ရှိရင်အဲဇက်ကွက်ထဲကိုလုံးဝဝင်သွားတဲ့အကြောင်းမလို့အဲဘယ်လိုပြောမလဲအစားတော့အရင်အစားလျှော့တာတွေပါရောအများကြီးလုပ်ဆရာမလို့သူပုံမှန်အနေနဲ့ပဲအဲ dialogue ကြီးအတိုင်းအဲ script တိုင်းကအတိုင်းပဲနေသွားထိုင်သွားရဲဆိုတော့အဲ့တိုင်းအဲ့ထဲမှာလဲအဲ nation ကိုကတိတ်ပြီးတော့အဲ့လိုမျိုးစင်းရစရာတွေပဲသူ့မှာကြုံနေရတဲ့အတွက်ကြောင့်မလို့ပုံစံအသိရမလားအဲတခြားဟာကိုဘာမှစိတ်ဝင်စားဘူးသူအဲ့ထဲကသူအမေတို့ကပဲသူစိတ်ဝင်စားရတယ်အဲ့လိုပုံစံမျိုးပဲဆိုတော့အဲလူကလည်းအမြဲဂျုံဂျုံကြနေရတဲ့ပုံစံလောက်ရတယ်ဆိုတော့အဲ့ထဲမှာတော့တကယ်လည်းအပြင်မှာလည်းပေါ့နော်အဲဝိတ်တော့ချတော့ချခဲ့ရတယ်ပေါ့နော်ဒါပေမဲ့အဲ့ထဲမှာလုံးဝပိန်ပိန်လေးပဲနေခဲ့ရတယ်ဆိုတော့နှဆိုင်ကာရီတာနဲ့အခုအောင်နေရာမှာပြင်ပြင်းလဲဆိုတော့အောင်ကလည်းစစချင်းအပိုင်းမှာလေတော့ငယ်တော့ငယ်သေးတယ်ငယ်တယ်ဒါပေမဲ့နောက်ပိုင်းမှာရင်းကျက်လာတယ်ဆိုတော့ဒီအခုငွေလည်းညိုင်းလာမင်းနဲ့မှာလေကာရီတာ2မျိုးပြောင်းရတယ်2မျိုးပြောင်းရဆိုပထမတစ်ခုမှာခြားတော့ငယ်တယ်ပြီးတော့ခက်ချစ်ကန်ကန်နိုင်တယ်ပြီးတော့ခက်အနေနဲ့စိုးရယ်ပေါ့နော်အိမ်မှာဆိုလဲလှုပ်ရှင်တဲ့အတိုင်းလှုပ်တယ်ပေါ့နော်အဖေစကားလည်းနားမထောင်ဘူးချစ်ကန်ကန်နဲ့နိုင်ချစ်ကန်ကန်နိုင်တယ်အဲအဲ့ကာရီတာတစ်ခုတော့ဒါပေမဲ့တရားတော့ခန္ဓာကိုယ်ပိုင်းတော့အများကြီးချင်းကြံမလို့ပေါ့နော်ရင်းကျက်တာနဲ့မင်းချက်တာနဲ့ပြောင်းသွားတယ်ဒါပေမဲ့ဒီကားထဲမှာဆိုပေါ့နည်းနည်းလေးလူကြီးလည်းပူဆန်ရမယ်ပြီးတော့ကျွန်တော်ရုပ်ကလည်းအရင်ရင်နဲ့ပတ်သွားလို့မရဘူးဆိုတော့အရင်လဲဟိုဘယ်လိုပြောမလဲရင်းအောင်တိရုပ်ဆောင်လို့မရဘူးဆိုတော့ခန္ဓာကိုယ်ဘိုင်းကိုပဲပေါ့နော်နည်းနည်းလေးဘယ်လိုပြောမလဲ body ပြန် train ရအောင်လုပ်ရတယ်အများကြီးအဲ့လိုမျိုးခန္ဓာကိုယ်အရင်ကြီးအောင်တော့လုပ်ဆရာမလို့ပေါ့နော်အသက်လဲကွာလာတော့သူခန္ဓာကိုယ်ကတော့ပြောင်းလဲလာပါပဲပေါ့အများကြီးလုပ်ထားကြရတော့မရှိပါဘူးလို့ဟုတ်ကဲ့
ကျွန်တော်ညကိုင်းမှာဆိုလို့ရှိရင်ပေါင်က130လောက်ပဲရှိရပေါ့နော်130တက်လို့အဲ့ထက်တက်လို့မရအောင်ဟိုဒီကိုင်းမှာတော့ကျွန်တော်ဟို140လောက်ထိတက်အောင်လုပ်ရတယ်ပေါ့နော်ဒါဆိုတော့လူကြီးပုံစံဖြစ်ရပါဆိုတော့အဲ့လိုကိုရုံးခန်းနေပါໃຊတော့ style band နေပါနဲ့လုံးဝအင်ဂျီရလည်းဟို fit တွေပါဝေးရမှာဆိုတော့နည်းနည်းလက်မောင်းနေပါကြီးလာအောင်လို့အဲ့လိုမျိုးရှင်းအုပ်တွေပါကြီးလာအောင်လို့အဲ့အားလေးရောနည်းအဲ့လိုမျိုးတိုက်ထိုးရတော့ပေါ့ရေကူးတာအဲ့လိုမျိုးလေးနဲ့ပြန်ပြီးတော့ဟိုဝေးဒီပါတင်ခဲ့အစားတော့โปรตีนตอกตาတော့ပါဘောเนาะအဲ့လိုမျိုးလေးလည်းလုပ်ခဲ့ရပါတယ်လို့ဟုတ်ကဲ့ဆက်ဆက်ချင်းဘယ်လိုပြောမလဲကျွန်တော်ငယ်တဲ့ပုံစံလောက်อ่ะကျတော့ဘယ်လိုပြောမလဲတိတ်ပြီးတော့မခက်ခဲဘောเนาะအဲ့ဆိုအိမ်မှာလည်းဒီလိုပဲနေနေရဆိုတော့အိမ်မှာဆိုလည်းဟိုလူအဖေမင်းနဲ့စကားပြောတာဖြစ်ဖြစ်လို့ကလေးလိုပဲဆန်ဆန်ပြောရဆိုတော့အဲ့ပထမပိုင်းကတော့အရင်မခက်ဘူးနောက်ပိုင်းကျတော့ပြောရတဲ့စကားကြီးဟွာဗျာလူကြီးအရင်ဆန်တယ်အဲ့ပြောတခုဆိုလို့ရှိရင်လည်းကုမ္ပဏီနဲ့ပတ်သက်ပြီးလှုပ်လှုပ်ရတယ်အခုဆိုအခုအရှိမပြသွားခိုင်းဆိုတော့ကျွန်တော်ကမန္တလေးဘက်သွားရခီးသွားရရောပြီးတော့interview ไอ้อธิบาเนี่ยเออบลูပြောมั้ยคอมพานีปိုင်ရှင်ရဲ့ညီလဲဖြစ်တော့တောက်လျှောက်အကိုရဲ့တာဝန်တွေကိုလိုက်ပြီးထမ်းဆောင်ပေးရဲဆိုတော့လုံးဝ changes ဖြစ်သွားတယ်ပေါ့เนาะပြောင်းလဲရဲဆိုတော့ဘယ်လိုပြောမလဲစိတ်နေစိတ်ထားအစားအကုန်လုံးပြောင်းပြစ်လိုက်ရဲပေါ့เนาะငါအရင်နူရွာလို့မရဘူးခလေးဆန်လို့မရဘူးလူကြီးစိတ်ပဲထားဆိုတော့ပြီးတော့ရရတဲ့ချိန်တွေကလည်းအဲ့လိုမျိုးဘယ်လိုပြောမလဲတောက်လျှောက်ကြီးကလေးကာရီတာဆိုကလေးကာရီတာမဟုတ်ငယ်တဲ့ကာရီတာဆိုငယ်တဲ့ကာရီတာမဟုတ်ဘူးရက်တရား तू schedule ဆွဲထားတဲ့အချိန် तू အဲ့လိုမျိုး time table ခေါ်ရမတူအဲ့တရက်ထဲမှာနေပဲ तू ကောရှိရပါတော့တရက်ထဲမှာနေပဲငယ်လဲငယ်ွားလိုက်ကြီးလဲကြီးွားလိုက်ဆိုတော့အဲ့လိုမျိုးစိတ်ကပေါ့နော်အရင်ရိုက်နေတဲ့အချိန်မှာပဲငယ်လိုက်ကြီးလိုက်တော့မျိုးစုံတော့ပြောင်းနေရပါတော့ဟုတ်ကဲ့ပါအားရကျင်းနေမှုကဒါကျွန်တော်ကအပြင်မှာဆိုရင်ရုပ်ရှင်ကားကြီးတို့ဟိုတခြားဗီဒီယိုကားတို့ကြုံညာတို့ပဲရိုက်ဖို့ရဆိုတော့ series ကတော့ဒါပထမဆုံး series လည်းဖြစ်တယ်ပေါ့နော်အခုပရိသတ်တွေရဲ့ feedback အရတော့ပေါ့တော့ဒါပရိသတ်တွေကအားလဲတော်တော်အားပေးလာတယ်ပေါ့နော်အရင်ကထက်လည်းပို့ပြီးတော့ဟိုလူပို့ပြီးတော့တည်လာတယ်ပေါ့နော်ဒီ series ထဲမှာဆိုလို့ရှိရင်အခုဆိုရင်နောက်ထပ်နာမည်အပိုင်းတွေလည်းအများကြီးကျန်သေးတယ်အခုဒီစပြီးတော့အခုဆိုအပိုင်း18လောက်ထိပဲရှိသေးတဲ့အချိန်မှာပရိသတ်အားပေးမှုတော်တော်ကြီးကိုတက်လာတယ်ပေါ့နော်အဲ့တော့ဘယ်လိုပြောမလဲ series နဲ့ series ကြတော့လူတွေကနေတိုင်းချိနေရတာဆိုတော့ပို့ပြီးတော့မှတ်မိလာတယ်လို့ထင်ပါတယ်ခင်ဗျာဟုတ်အားရဆုံးဇောင်းဝန်ကန်တခန်းကဆိုတော့အခုအရှိမပြပြီးသွားတဲ့ဟာဆိုရင်တော့အဲ့အဖေထိုးလိုက်တဲ့အခန်းမှာတကယ် drama ချိုးရတယ်ပေါ့နော်မိတွေးကိုလည်းနာကျင်ပြီးတော့ကြည့်ရအကြည့်ရပြီးတော့အဖေကိုလည်းပေါ့နော်ကိုသားအရင်တယောက်လုံးဒီလိုမျိုးတော့မိမတခြားမိမတယောက်အတွက်နဲ့လို့ရဲတယ်ဆိုတဲ့ပုံစံမျိုးနဲ့ပေါ့အဖေကိုပြန်ပြီးတော့စိတ်မကောင်းဖြစ်ရတဲ့မျက်နှာအကြည့်ရပြီးတော့မိတွေးကိုလည်းနာကြည့်ရအကြည့်နှစ်ခုစလုံးဒရိတ်ထဲတိုးဆောင်ရတဲ့အခန်းလေးပေါ့နော်အဲ့ခန်းကျွန်တော်တော်တော်အားရပါတယ်လို့ပြီးတော့နောက်ပိုင်းလာတဲ့အခန်းဒီမှာအားရအများကြီးပေါ့ပေါ့နော်ဒါပေမဲ့ကြိုပြီးတော့ပြောလို့မရသေးလို့ပါလို့အဲ့ခန်းလေးကကြောက်ပေါ့နော်ဟိုရိုက်နေတဲ့အချိန်မှာတော့ပေါ့နော်ဟိုကျွန်တော်အဖေအရင်အမအရင်မဟုတ်ပင်မဲ့အဲ့ထက်မှပါတယ်ဆိုလို့ရှိရင်လည်းကျွန်တော်အမကာရီတာတိုးဆောင်ရတဲ့သူရောကျွန်တော်အဖေကာရီတာတိုးဆောင်ရတဲ့သူအကုန်လုံးမတကယ်အဖေရောအမရောလို့မတကယ်သဘောထားရတယ်။ရိုက်နေအချိန်နေမှာပေါ့နော်။အပြင်ရောက်နေအချိန်နေမှာသူတို့နဲ့ဆက်သွယ်ရတဲ့အချိန်နေမှာရှူတင်ရောက်တဲ့အချိန်နေမှာလည်းပေါ့နော်တကယ်ပေါ်ရာတွေအတိရလို့မျိုးတိုးမဆောင်စကားမပြောဘူးပေါ့နော်တကယ်အမလိုပဲတိုးဆောင်တယ်။အမလိုပဲစကားပြောတယ်။အဲ့တော့ဟိုဘယ်လိုပြောမလဲအဲ့ခန်းမှာလည်းတိုးဆောင်ရဲဆိုကျွန်တော်အဖေဆိုကျွန်တော်အဖေအရင်တယောက်နေနေပဲစိတ်ထဲမှာခံစားရတယ်။တကယ်လို့ဒါပေါ့နော်ကျွန်တော်အဖေလည်းအဲ့လိုမျိုးဆိုရင်ဆိုပြီးတော့စိတ်ထဲမှာအဲ့လိုမျိုးတော့မှုတွေတော့တွင်းနေပေါ့နော်ကျွန်တော်ကတခန်းတခန်းတိုးဆောင်လို့ရှိရင်တကယ်အပြင်မှာတကယ်ဖြစ်တဲ့ပုံစံမျိုးကိုပဲကျွန်တော်စိတ်ထဲမှာမှတ်ယူရပေါ့နော်အဲ့တော့ခံစားရပို့ပြီးတော့လွယ်ကူတယ်အခုဆိုလို့ရှိရင်လည်းကိုယ်အဖေတယောက်ကကိုယ်အဖေကအဲ့လိုမျိုးနောက်မိန်းမတယောက်နဲ့တွေ့ရတယ်ဆိုတော့တကယ် feeling ကအရန်ခံစားရပြဆိုတော့ကျွန်တော်အဲ့ထဲမှာတိုးဆောင်လာရဆိုရလေကပုံမှန်ချင်းမှာပဲအဖေထွက်လာရဲအဖေထွက်လာတော့ကျွန်တော်မျက်နှာအဖေကိုမြင်တော့ပျော်သွားတယ်ဒါပေမဲ့ဘေးမှာကိုမုံနဲ့မိန်းမတယောက်ကအမြင်အဖေနာကိုကတ်နေတယ်ဆိုတော့သားတယောက်နေနဲ့ခံစားရတဲ့ feeling ရောအဲ့မှာတော်တော်ကြီးတော့ထုတ်သုံးခဲ့ရပါတယ်လို့ဟုတ်ကဲ့ပါအဲ့လိုမျိုးအဖေအပြင်အိမ်ရောက်တဲ့ချိန်တွေမှာတော့အဲ့လိုမျိုးဖြစ်တာတော့မရှိဘူးဗျာဒါပေမဲ့ကျွန်တော်ကတခုခုရိုက်နေပြီဆိုလို့ရှိရင်အိမ်ရလူဝင်နဲ့တိတ်ပြီးတော့စကားမပြောပြတာများတယ်ကျွန်တော်ညာကားရိုက်တော့ဆိုလို့ရှိရင်လည်းရုပ်ရှင်ထဲမှာဆိုလို့ရှိရင်ကျွန်တော်ကာရီတာတယောက်တည်းပဲနေရတာဆိုတော့အိမ်မှာဆိုလည်းသမင်းစားလည်းတယောက်တည်းပဲစားရယ်အမေတို့အမားတို့ကဟိုလာခဲ့ပေါ့နော်အောက်မှာအတူတူစားသမင်းတူတူစားမယ်ဆိုရင်တော့မလာဘူးအခန်းထဲမှာတယောက်တည်းပဲနေတယ်ပြီးတော့တယောက်တည်းပဲအဲ့ dialogue တွေအဲ့ထဲကအတိုင်းပဲလေ့လာလေ့ကျင့်နေပေါ့နော်ဟိုပြီးတော့အိမ်မှာဆိုလည်းညာအိမ်လည်းလိုပဲအရင်တယောက်တည်းပဲနေတယ်ပြီးတော့ညာဆိုလည်းတော်တော်နဲ့ညာမအိပ်ဖြစ်တာများတယ်ညာကားရိုက်တော့ဆိုလို့ရှိရင်တော်တော်ကြီးကိုစိတ်ထဲမှာ
ဟိုစိတ်ညစ်စရာတွေပူလောင်မှုတွေပဲထိထားထိထားခဲ့ရအများရယ်ပေါ့နော်အိမ်မှာဆိုလည်းအဲ့လိုလွတ်လပ်ပြောရွှင်မနေဘူးအဲ့ဆိုအဲ့လိုမျိုးပဲအခုဒီကားရိုက်တော့လည်းအဲ့လိုပဲအေးဒီကားရဲ့ဇက်ဝင်ခန်းတွေကိုပဲခေါင်းထဲမှာထည့်ထားရယ်ပေါ့နော်အဲ့တော့ကျွန်တော်အိမ်ကလူတွေကျွန်တော်ရဲ့အဖေတို့မေတို့လို့စိတ်ထဲမှာရှိရဲဒါပေမဲ့ဟိုဇက်ကားရဲ့လူတွေကိုပဲကျွန်တော်စိတ်ထဲမှာပဲပြည့်ထည့်တော့သူတို့ကိုပဲစိတ်ထဲမှာရောက်နေတယ်အဲ့ဒါကြောင့်အိမ်မှာတိတ်ပြီးတော့စကားမပြောဖြစ်ဘူးပေါ့နော်အဲကျွန်တော်အဲဘယ်လိုပြောမလဲဆွေမျိုးသားချင်းတွေလို့သဘောထားတိုင်းပဲဟိုကလူတွေကိုပဲတကယ်အဖေတကယ်အမအဲ့လိုမျိုးပဲသဘောထားတာတော့အိမ်မှာတော့အဲ့လိုပြဿနာတက်တာတော့မရှိဘူးခင်ဗျပြီးတော့တိတ်ပြီးတော့လည်းအိမ်ရောက်လို့ရှိရင်လည်းအိမ်ကအဲလူတွေနဲ့မတွေ့ဖြစ်တော့တိတ်ပြီးတော့အဲ့လိုမျိုးခံစားရတာမရှိဘူးခင်ဗျဟုတ်အဲလူကြီးပြိတ္တတွေပါတီးတော့ဒါပျော်တာပေါ့နော်အခုဆိုလို့ရှိရင်ပဲပဲတော်တော်ပေါ့နော်ဟုတ်ဟိုဒါလေးကရုပ်ရှင်လေးကလာဒါအောင်လားအဲ့လိုမေးတယ်ပေါ့နော်မေးလို့ရှင်လဲအဲကလေးတွေရောဟို main ကလေးတွေအဲ့လိုမေးတာမဟုတ်ဘူးအခုကလူကြီးတွေရော ND ရောအဲကိုယ့်ရဲ့အဖွားရွယ်အဖိုးရွယ်ရပါကြည့်ရမင်း TV ရဲ့မှာတွေ့တယ်ဗာအဲ့လိုမျိုးပြောရဆိုတော့ဒါအတိုင်းမသိဝမ်းတာပေါ့နော်အဲညရုပ်ရှင်ထဲမှာဆိုလို့ရှိရင်လဲအဲ့လိုမျိုးကျွန်တော်ကာပီတာကဘယ်လိုပြောမလဲကလေးပဲလည်းမကြောက်ဘူးဟိုပြီးတော့လူကြီးတွေကပါအားပေးတဲ့ကာရီတာဖြစ်ခဲ့တယ်အခုလည်းဒီအောင်ဆွဲကာရီတာလည်းပေါ့နော်ဒါကျွန်တော်တို့ကခံကောင်းတယ်လို့ပဲပြောရမှာပေါ့ဟိုဘာဆိုလူကြီးတွေပါသဘောကျတယ်အဖိုးကြီးရောဖွားကြီးရောပြီးတော့ကိုဖိုးရယ်ဖွားရယ်အဖေရယ်အမေရယ်အကုန်ပေါ့နော်ဟိုဦးလေးတို့အကုန်လုံးအဲ့လိုကျွန်တော်သိရအပြင်သွားလို့ရှိရင်လည်းပေါ့နော်ဒါကိုလာပြီးမေးဆက်ကြရယ်ဆိုတော့အဲဒီအဲ့လိုဒီလိုကာရီတာမျိုးကြီးရရဆိုတာကျွန်တော်တို့ခံကောင်းတယ်လို့ပဲပြောချင်ပါတယ်ဟုတ်ဟုတ်ကဲ့ဟိုကျွန်တော်လောလောဆယ်ကတော့ဟိုဘယ်လိုပြောအင်တာဗျူးလေးသွားဖို့ရှိတယ်ပြီးတော့နောက်တစ်ခုကကြော်ညာရိုက်ထားတယ်အဲ့တော့ပြီးတော့ calendar လေးရိုက်ဖို့လည်းရှိရယ်အပြောလို့ရှိရင်နောက်ငါ sorry ဒီနောက်ပေါ့နော်တလပိုင်းမှာနောက်နှစ်ထဲမှာတလပိုင်းမှာပေါ့ back to school ဆိုတော့ series လေးတစ်ခုရိုက်ဖို့ရှိပါတယ်လို့နောက်နှစ်ထဲမှာပဲတိတ်မကြခင်မှာပဲပြိတ္တတွေစီကိုထပ်ပြီးတော့နောက်ဇလန်တွဲတစ်ခုနောက်ကာရီတာတစ်ခုနဲ့လာခဲ့ပါမယ်လို့ဟုတ်ကဲ့ပါအဲကျွန်တော်အပင်းနေရပြိတ္တတွေအားလုံးကိုကျေးဇူးအထူးတင်ပါတယ်လို့ကျွန်တော်ထပ်ပြီးတော့ကြိုးစားပါမယ်အခုအောင်ဆွဲကာရီတာနဲ့ပြိတ္တတွေအထူးတည်လာတဲ့အတွက်ကြောင့်အရန်ပြောပါတယ်လို့ထပ်ပြီးတော့လည်းမတူတဲ့ကာရီတာတွေမတူတဲ့ဇလန်ဇက်ကွက်တွေနဲ့အများကြီးလာပါအောင်မယ်လို့အပြောကျွန်တော်အခုဒီຫນွေလင်ညရေးလာမယ်ကိုအပင်းနေရပြိတ္တတွေအားလုံးကျေးဇူးတင်ပါတယ်ဆက်ပြီးနောက်ပိုင်းလာမယ့်အခန်းတွေကိုလည်းအဲတရားမှမပြတ်ဖဲနဲ့ခရဏာရရနေ၈နှစ်အတွင်းအကုန်အားပေးကြပါလို့ပြောချင်ပါတယ်ခင်ဗျာအားလုံးကျေးဇူးတင်ပါတယ်